ချို့မြန်မာတို့ရဲ့ဆရာထက်သန်ဘုံကထိန်နှစ်စဉ်ကျင်းပပျော်ရွှင်တဲ့ကထိန်ဘုံကထိန်ဘုံကထိန်မြန်မာပြည်တဝန်းကရက်မြက်ဘုံကထိန်မရိုးတဲ့ဒီအချိန်အလူရှင်အလူမအစုပေါင်းရတဲ့ဘုံကထိန်ဘာသာကျိုးသာသနာကျိုးမှုရရပေးလူမဟာဘုံကထိန်တို့ပြည်တွင်မှာတကယ်စီကားချင်းဒီအချိန်ဒီကထိန်မြမတီလုံးမခင်းတဲ့ဘုံကထိန်ရွာတိုင်းခင်းတဲ့ကထိန်မြမပြည်သူအပေါင်းတို့နှစ်တိုင်းပေးလူမြတ်ဘုံကထိန်တလားတဲ့ခင်းတဲ့ကထိန်တရက်တဲ့ခင်းတဲ့ကထိန်အကြိမ်လာပေါင်းစုကြောင်းထဲမှာပေးလူကြီးရိုးရမပြတ်ဘုံကထိန်တို့မြမပြည်ရဲ့ချစ်စရာမဟာဘုံကထိန်ချို့မြန်မာတို့ရဲ့ဆရာတက်သံဘုံကထိန်နှစ်စဉ်ကျင်းပပျော်ရွှင်တဲ့ကထိန်ဘုံကထိန်ဘုံကထိန်မြန်မာပြည်တဝန်းကရက်မြက်ဘုံကထိန်မရိုးတဲ့ဒီအချိန်အလူရှင်အလူမစုပေါင်းရတဲ့ဘုံကထိန်ဘာသာကျိုးသာသနာကျိုးမှုရရပေးလူမဟာဘုံကထိန်တို့ပြည်တွင်မှာတကယ်စီကားချင်းဒီအချိန်ဒီကထိန်မြမတီလုံးမခင်းတဲ့ဘုံကထိန်ကထိန်ရွာတိုင်းခင်းတဲ့ကထိန်မြမပြည်သူအပေါင်းတို့နှစ်တိုင်းပေးလူမြတ်ဘုံကထိန်တလားတဲ့ခင်းတဲ့ကထိန်တရက်တဲ့ခင်းတဲ့ကထိန်တစ်ကြိမ်လာပေါင်းစုတစ်ကြောင်းထဲမှာပေးလူကြီးရိုးရမပြတ်ဘုံကထိန်တို့မြမပြည်ရဲ့ချစ်စရာမဟာဘုံကထိန်ဆောင်နိုင်ချင်းရောက်လို့သင်္ကန်းမြလူတော်တူပြောအချင်းချင်းတို့စင်တွေဆွဲစိတ်ကစီလုံးညီညာအလူရှင်အလူမများရဲ့စေတနာတရားတရားရှိထားတရားရှိထားစေတနာတရားကောင်းကျိုးဖြာများပြည့်စုံရမှာတစုံလုံးလမြတ်ကထိန်ခင်းရတဲ့အများစုပေါင်းသင်္ကန်းလူတဲ့ဝဲဟေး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 တစောင်းတိုင်းချိန်ရောက်လို့သင်္ကန်းမြတ်လူတော်သူပြောအချင်းချင်းတို့စင်တွေဆွဲစိတ်ကစီလုံးညီညာအလူရှင်အလူမများရဲ့စေတနာတရားတရားရှိထားတရားရှိထားစေတနာတရားကောင်းကျိုးဖြာဖြာပြည့်စုံကြမှာတစောင်းမုံလမြတ်ကထိန်ခင်းရတဲ့
များစုပေါင်းသင်္ကန်းလူတဲ့ွယ်နှစ်တိုင်းလွဲလို့ပြောစပူပေါ်အလူတော်အလူတကာများလဲပြောအလူမများလဲပြောဟေးဟေးနှစ်တိုင်းလွဲလို့ပြောစပူပေါ်အလူတော်အလူရှင်များလဲပြောအလူမများလဲပြောဒီသာရွှေပင်မြေမှာပေါက်လို့ကောင်းယူတူတဲ့အကြံတွေအောင်ဘေးပေါင်းရန်ရာကွာဝေးလုကင်းချမ်းသာကောင်းယူပြပြပြည့်စုံကြမှာတစုံမုံလမြကထိန်ခင်းကြရဲ့အများစုပေါင်းသင်္ကန်းလူတဲ့ွယ်တစ်နှစ်မှာတစ်လမှာတစ်ရက်ကတိနာဇီဝတန်တန်ခါတာဒေးမောင်ဆိုတဲ့ကထိန်နေရမြတ်တင်ကန်းလူတန်းကြတဲ့ပွဲကြီးမှာအလူရှင်လူမတွေလူတန်းနေကြတာပျော်စရာကြီးပါခင်ဗျပရိသတ်ရွှေပင်မြေမှာပေါက်လို့အဖိအနံနဲ့အထွက်တိုးဘေးပေါင်းရန်ဆွဲအနေရခတ်သိမ်းကင်းငြိမ်ပြီးတော့ကောင်းကျိုးလိုရာဆန္ဒတွေပြည့်စုံလို့အလုတ်အကိုင်းအကျဉ်းစီဟူသမျှကြီးပွားတိုးတက်အောင်မြင်ကြပါစေ။အဆောင်မုံလာမြတ်မှာစုပေါင်းကလူတန်းကြတဲ့ဗဟာဘုံပတိန်ပွဲတော်ကြီးမှာလူတန်းနေကြတာပျော်လို့မဆုံးပါဘူးညာ။တစောင်းတိုင်းချိန်ရောက်လို့သင်္ကန်းမြတ်လူတော်တူပြောအချိန်ချင်းတို့စင်တွေဆွဲစိတ်တဲ့စီလုံးညီညာအလူတကာအလူမများရဲ့စေတနာတရားတရားရှိထားတရားရှိထားစေတနာတရားကောင်းကျိုးဖြာဖြာပြည့်စုံကြမှာတစုံမုံလမြတ်ကထိန်ခင်းကြတဲ့အများစုပေါင်းသင်္ကန်းလူတဲ့ွယ်နှစ်တိုင်းလွဲလို့ပြောစပူပေါ်အလူတော်အလူရှင်များလဲပြောအလူမများလဲပြောဟေးဟေးနှစ်တိုင်းလွဲလို့ပြောစပူပေါ်အလူတော်အလူတကာများလဲပြောအလူမများလဲပြောဒေသရွှေပင်မြေမှာပေါက်လို့ကောင်းညို့တူတဲ့အကြံတွေအောင်ဘေးပေါင်းရန်ရာကွာဝေးလုကင်းချမ်းသာကောင်းညို့ပြပြပြည့်စုံကြမှာတစုံမုံလမြတ်ကထိန်ခင်းကြတဲ့အများစုပေါင်းသင်္ကန်းလူတဲ့ွယ်ဟေးဟေးSuami jaga, naik kita ketinggi mingala.
တာဆိုမိကြခဲ့တိုင်ကိစ္စကတင်ကြီးမင်္ဂလာတစ်မျိုးလုံးမနောပြတစ်နေ့လုံးမနောပြကောင်းသောမင်္ဂလာကုသိုလ်ယူွယ်မြမတို့ယူရတရားတူညီစွာစေတနာကြည်ပြူစွာလူကမနေယဟန်တန်ကဥခိုက်ဆိုဘုံရိဒါနာပါအလူတော်မင်္ဂလာချိတ်ချီမစဲပြီဘုံကတိန်ဘုံကတိန်ငဲပြောကြပြီကတိန်အလူတော်မင်္ဂလာချိတ်ချီမစဲပြီဒီပနဆုံရဲ့သင်္ကန်းနဲ့ဒူရန်ကြတရာကြီးဒူစွာမြတ်ဗုဒ္ဓဆိုမိတ်ကြခဲ့တိုင်ကိစ္စကတိန်ကြီးမင်္ဂလာဒီပနဆုံရဲ့သင်္ကန်းနဲ့ဒူရန်ကြတရာကြီးဒူစွာမြတ်ဗုဒ္ဓဆိုမိတ်ကြခဲ့တိုင်ကိစ္စကတိန်ကြီးမင်္ဂလာတစ်မျိုးလုံးမနောပြတစ်နေ့လုံးမနောပြကောင်းသောမင်္ဂလာကုသိုလ်ယူွယ်မြမတို့ယူရတရားတူညီစွာစေတနာကြည်ပြူစွာလူကမနေယဟန်တန်ကဥကိုက်ဆိုဘုံရိဒါနာပါလူတန်းဘူးလားဝဲတော့မှဝဲတော့ကလဲလေလို့သာအဒီမြိုင်တာကာကြည့်စရာလူတန်းဘူးလားဝဲတော့မှဝဲပြောကလဲလေလို့သာအဒီမြိုင်တာကာကြည့်စရာလူတန်းဘူးလားနောင်တန်ရဘွားရေးဒီရွေကပြောလို့တွေ့အလို့ပြအလူတော်မင်္ဂလာချိတ်ချီမစဲပြီဘုံကတိန်ဘုံကတိန်ငဲပြောကြပြီကတိန်အလူတော်မင်္ဂလာချိတ်ချီမစဲပြီဒီပနဆုံရဲ့သင်္ကန်းနဲ့ဒူရန်ကြတရာကြီးဒူစွာမြတ်ဗုဒ္ဓဆိုမိတ်ကြခဲ့တိုင်ကိစ္စကတိန်ကြီးမင်္ဂလာဒီပနဆုံရဲ့သင်္ကန်းနဲ့ဒူရန်ကြတရာကြီးဒူစွာမြတ်ဗုဒ္ဓဆိုမိတ်ကြခဲ့တိုင်ကိစ္စကတိန်ကြီးမင်္ဂလာတစ်မျိုးလုံးမနောပြတစ်နေ့လုံးမနောပြကောင်းသောမင်္ဂလာကုသိုလ်ယူွယ်မြမတို့ယူရတရားတူညီစွာစေတနာကြည်ပြူစွာလူကမနေယဟန်တန်ကဥခိုက်ဆိုဘုံရိဒါနာပါ
Bunkatay, bunkatay, bo, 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 bunkatay, bo, bo, bo. က
တော့ကိုယ်လိုက်ခွေးစကြတယ် ကိုနိုင်ကြတယ်ဆောက်ဆောက်ချာ နော်ဆရာရှင်လေးရအောင်အခုကမနေ့ကမဝေးစရာစီဒီမှာမြေမကြီးအုံးပြရတော့လက်ဆန်တရားခောက်သွားတယ်ခလေးတွေမွေ့တော့ကဲရှင်တို့ချင်းရရဲ့လည်းကိုနိုင်ခွေးဒီချာနော်
ဒနာတရားဒီတာဧကံအမှန်ကိုယ်ွယ်ရအမှန်ဓမ္မံတရဏံယုံကြည်ပါသည်အားထားပါသည်စိတ်ကပ်ပါ၏ကိစ္စမီဓမ္မောမေတရဏံအညံနတိဓမ္မံတရဏံကိစ္စမီဓမ္မံတရဏံကိစ္စမီရှင်တော်ဘုရားတပည့်သားတန်ဃာတော်များသည်တာဧကံအမှန်ကိုယ်ွယ်ရအမှန်သံဃံတရဏံယုံကြည်ပါသည်အားထားပါသည်စိတ်ကပ်ပါ၏ကိစ္စမီတန်ဃောမေတရဏံအညံနတိတန်ဃံတရဏံကိစ္စမီတန်ဃံတရဏံကိစ္စမီဘုံတန်တရဏံကိစ္စမီပါဗျာဓမ္မံတရဏံကိစ္စမီပါဗျာတန်ဃံတရဏံကိစ္စမီပါဗျာယေဒနာတောင်းမှာဥထိတ်ထားကရမည်အကျိုးရှိဖြစ်ပါအပူဇော်ခံရထမြဲဉာဏ်ပညာမိမိစန္ဒအများကလိုက်ပါစီးရိပ်ပေါ်များရုပ်အစည်းဝေးဝါအများကြည်ညိုမေတ္တာပို့ထားထင်ရှားကြော်သောကြီးမှာဘုံတန်တရဏံကိစ္စမီပါဗျာဓမ္မံတရဏံကိစ္စမီပါဗျာတန်ဃံတရဏံကိစ္စမီပါဗျာယေဒနာတောင်းမှာဥထိန်ပန်ဒီလက်အုပ်ချီမို့ရှိခိုးကြောပါသည်ဒီတန်တရားနဲ့ပဲလွတ်ဖို့မြတ်ဖျားကုန်၏ဓမ္မကုန်၏ခြေတန်ကအပေါင်းအားရှိခိုးကြောပါသည်ရှင်မြို့မှာကုသိုလ်ပြုမည်မြတ်တာရှိထား၍ရင်ကျေးစွာတည်တရဝအပေါင်းအားဂယုဏတရားထားရပါမည်ပူဇော်လို့ရှိခိုးကြောမည်မြတ်ဖျားကုန်၏ဓမ္မကုန်၏ဖျားတာတော်ဥခိုင်ကြောပါသည်ယေဒနာတောင်းမှာဥထိတ်ထားကရမည်အကျိုးရှိဖြစ်ပါအပူဇော်ခံရထမြဲဉာဏ်ပညာမိမိစန္ဒအများကလိုက်ပါစီးရိပ်ပေါ်များရုပ်အစည်းဝေးဝါအများကြည်ညိုမေတ္တာပို့ထားထင်ရှားကြော်သောကြီးမှာဘုံတန်တရဏံကိစ္စမီပါဗျာဓမ္မံတရဏံကိစ္စမီပါဗျာတန်ဃံတရဏံကိစ္စမီပါဗျာယေဒနာတောင်းမှာ
အပေါင်းအားရှိခိုးကြောပါသည်ရှင်မြို့မှာလို့ကုသိုလ်ပြုမည်မြတ်တာရှိထား၍ရင်ကျေးစွာတည်တရဝအပေါင်းအားကရင်နာတရားထားရပါမည်ပူဇော်လို့ရှိခိုးကြောမည်မြတ်ဖယားကိုဓမ္မကိုဖယားတာတော်ဦးခိုင်ကြောပါသည်ဒန္တရဏကိစ္ဆာမိပါဖယားဓမ္မဒရဏကိစ္ဆာ ကဲဆိုရင်ကြည့်တော့လည်းမနော်အောက်ပါလား Baba Dogma Bamo Sandi Senya Khatin Dogo Be Phyaw Yue Logi Logo Muyo Dowa Ajusiwa Manamya Dogo Pesa Nai Do Loga Nai Beya Diu Do Amya So Yadana Deya Diu Do Amya So Yadana Dhamma Diu Do Amya So Yadana Yadana Amya Dhamma Do Abona Tara Yu Jula So Mo Yue Shiku Buzo Mumyo Manlyo Doja Do Yadana Devana Makam Wakudala Mengala Yadego Mengala Shido De Mengala Shido De Mengala Shido Chong Dai Do We Lauda Kema We Midasu Wanda Mya Seo Sema Mya Pausa Yue Ode Ne Mya Sega Luna De Dina Dana Kamu Kudala Sendu Badang Tenye Chaya Swandenga No Akama Wadu Luna Tabri Wara, Dina Dana Gong, Sena Duja. We don't know Gong Abeli Wakado, Mayani Sheba. Yan Yanga, Dinia Diva, Yana Yanga, Wadoma, Ganga, Doya. Sajota Mano, Sanga, Dovi. Those in Yaragama, Gosa Shabia, Yoga, Ganding was and second, Yaja, Govi, Yoe. At the Shia Sela, Jen Kwabla, Jin, Yatamia Jen. Bonago and Bo, Jima Joso, Jemsado, Gaujo, and Yoso was at the Jodia Govi, Yoe. Dara Dina Duda Saga, Yen Oda Badroga, Diagona, Tola, and Londana, Dishia Govi, Yoe. Lord, Dia died of Menya, Bonya, Nebanjan, and the other Melugo. The Dana Nema, Zonaga Zama, the Nebango, Over Dodone, Yalo, Rema, Bulan, and Jati Pisi. Amadi, Vitarani Nataha, Yensa Dila, Namaya Sami, Anogan Katawa, Dilanita, Vibani, Dudiambi. Tadiyambi Ahabandi Vidarane Nataha Yensa Dila Jamaya Sami Anogan Katawa Dilanita Vibandi Yamahawanyami Tawadita Namo Tata Bhagavato Arahato Dhammata Buddhata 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 Buddhantarana Kisami Dhammantarana Kisami Dhangantarana Kisami
တိယပိဗုဒ္ဓံတရဏံကိသာမိဒုတိယပိဓမ္မံတရဏံကိသာမိဒုတိယပိသံဃံတရဏံကိသာမိဗုဒ္ဓံတရဏံကိသာမိဒုတိယပိဓမ္မံတရဏံကိသာမိဒုတိယပိသံဃံတရဏံကိသာမိတတိယပိဗုဒ္ဓံတရဏံကိသာမိတတိယပိဓမ္မံတရဏံကိသာမိတတိယပိသံဃံတရဏံကိသာမိဗုဒ္ဓံတရဏံကိသာမိတတိယပိဓမ္မံတရဏံကိသာမိတတိယပိသံဃံတရဏံကိသာမိမြတ်စွာဘုရားကို၎င်းတရားတော်မြတ်ကို၎င်းသံဃာတော်မြတ်ကို၎င်းယုံမှန်မှုတန်တရားကင်းရှင်းစွာဖြင့်ကိုယ်ကိုယ်ရစေဟု၍ချင်းကကြပါကုန်၏အရှင်ဘုရားဣတရဏဂမနမဟာပရိဘုံနာဘာနာတိပါဒဝေရမဏိသင်္ဃပဒံဓမ္မာနိယာမေအဒိနာဒါနာဝေရမဏိသင်္ဃပဒံဓမ္မာနိယာမေကာမေတုမိစ္ဆာစာရာဝေရမဏိသင်္ဃပဒံဓမ္မာနိယာမေဘုဒ္ဓဝါဒဝေရမဏိသင်္ဃပဒံဓမ္မာနိယာမေဒုရမေရာယမစ္ဆပမတ္တနာဝေရမဏိသင်္ဃပဒံဓမ္မာနိယာမေဣဒံမေပုံညံဣဒံမေဒါနံဣဒံမေသီလံမက္ခဖလညာနတ္တပစ္စယောဟောတုအရှင်မြတ်ဗျာတရားတပည့်တော်တို့မမိသောအရွယ်မမိသောအချိန်မှစ၍ပြုလုပ်ခဲ့ပြီးသောဘုဒ္ဓကောင်းမှုနှင့်ယနေ့ပြစ္ဆုတ်ပံကာလပြုလုပ်စေဘုဒ္ဓနေရတို့သည်ဩနာတိဘုဒ္ဓကဝေတို့၏ချုပ်အေးရအမှန်မြတ်နိဗ္ဗာန်သို့ရရရောက်ကြောင်းကောင်းမြတ်သောမဉ္ဇဉ်ဘုံညာဤအကြောင်းအတော်ပါသည်မုတ်ချမသွေဖြစ်ပါစေတည်းဣတရဏေနာထပြင်စေကသီလံသဒုက္ခံကတဝဓမ္မအပမဒေနသမ္မာဒိဋ္ဌာအဲ့ဒါနေစရာကြီးအထင်ကင်းတယ်ကြားလားဘုံเจ้าကနေကပြီးခဲ့တဲ့26ရက်ပြီးသွားအဲ့တော့ဒီနေ့တထိန်ခင်းတဲ့အခါကျတော့ဘုန်းတော်တထိန်လက်ခံတော့ကြားလားဒါပေမဲ့ဘုံเจ้าကိုခင်းတာမဟုတ်ဘူးเนาะအထင်မရတဲ့အကြောင်းဘုကဘာရေးမှာရင်တော့စာကြည့်တိုင်းမဟုတ်အခုဈေးရရှင်မျိုးဘာဘောကရည်တာဘာဆိုတယ်เนาะအဲ့ဆရာတော်ကြီးကိုလည်းပဲအထင်များတယ်အထင်ခင်ပဲတာတော်ဒီကြောင်းနဲ့တိုက်ထဲမှာကြလားအဲ့ဒါလည်းပဲမိုးပေါ်ကြတယ်ဒီနေ့ညနေမှာခင်းမှာဆိုတော့အထင်မေးသေးတယ်ကြလားအဲ့ဒါလည်းဘုံလို့ဒီမှာပြုပြီးတော့ဒီလိုကြလားဒီပရိသတ်ပင်တွေလည်းဘုံဆိုင်ရအကုန်ခွဲလို့လည်းမကြလားဘုံလည်းဘယ်ရလဲတထင်ကရတယ်ပရိသတ်ပင်ငါးပဲလည်းပုံတော့ပြီမနေ့ကအခုလည်းပြောရတယ်တောင်းတဘက်မှာတော့ဘယ်မှာဒီတို့တထင်ခစ်ရှိသေးတယ်ဇာမောလပြင်းနေထိအောင်ဝါစုနေအားကြတော့ဒီကြောင်းမှာဆယ်ကကတ်လည်းရတယ်ကြလားတထင်ကြတော့ဒီကြောင်းမှာတစ်ခါပဲကတ်လို့ရတယ်နော်အဲ့တော့တထင်ကအခုအထင်မရသေးတဲ့အကြောင်းနော်ဘိုးဘွားကြအကြောင်းဘိုးဘွဲပြီးတော့ဒီလိုက်မှာကြားလားအဲ့ဒါတန်ခါကျော်တပ်ပရိဝါဒအထင်ရအချိုင်းအကုန်ပါသွားတယ်နော်ဆရာကြီးသားစင်ဆောက်တဲ့ကအဲ့တော့အထင်မရသေးတဲ့အကြောင်းတွေကခင်းမဲ့ပဲဆိုဘုရားတတ်မှတ်ထားတာကြားလားအခုဘိုးကောင်းတာတော့ဗောနော်ဒီဆရာကြီးရဲ့အကမပိုင်းသားဘယ်ကစားလို့ရဒါစားလို့ရသမားရဲ့နော်ဒီမှာကတာဝန်ကြီးကြောင့်ကညနေကျဘိုးဘိုးကြတဲ့ထိဆိုတော့
ဆရာတော်တွေကလည်းကြိုတင်ပြောပြီးတော့အထိန်မရဘူးလို့ပြောတော့တာမရှိဘူးနော်ဆရာကြီးကအခုတော့သလားတရားရှိပြီးတော့လာပြီးတော့အထိန်ကဘုန်းတော်နေတဲ့တရင်ခင်းတဲ့ပုဂ္ဂိုလ်ရဟန်းယောက်ျားတဲ့ဘုန်းကြီးတွေအထိန်ကအလုပ်လုပ်ရတယ်ဒီလားရှင်လည်းအထိန်ကအလုပ်လုပ်ရတယ်ဥပဒိကယောက်ျားလည်းအထိန်ကဥပဒိကမိန်းမလည်းအထိန်ကအလုပ်လုပ်ရတယ်ကြားလားဘုန်းတော်ကြတော့ကိုယ်ကြောင်းတတ်တာတော့ကိုအလူကံတော့မရဘူးပေါ့လူများကြောင်းအတွက်အထင်မရသေးဘူးဟဲ့လို့ဆိုတော့ဘုန်းတော်လို့ဆိုပြီးလို့ရှိရင်ပြောလို့ရတယ်ကြားလားအဲ့တော့ဒီနေ့ဆရာကြီးဒါတော့အားလုံးပါနော်အထင်တွေကပဲဆရာကြီးတရားကြိုင်တာဟိုလေကြိုင်တာတော့ကြံပြောမယံပန်းလေတန္တာရဟောတဒုက္ခသောမောစနထာယနိဗ္ဗာနတ္တသစ္စိကရဏထာယသပရိဝါရံဣမံပဋိနာစီဝရံတံကတ္တဒေမဣမိနာစီဝရေနပဋိနာအထပထာဒုတိယံပိသတေယံပိမယံဗန္တိသန္တာရဟောတဒုက္ခသောမောစနထာယနိဗ္ဗာနတ္တသစ္စိကရဏထာယသပရိဝါရံဣမံပဋိနာစီဝရံတံကတ္တဒေမဣမိနာစီဝရေနပဋိနာအထရထာဗန္တိသုပ္ပရိပါဏဘုံကိုဝနဲ့ပြည့်စုံတော်မူကြကုန်သောသံဃာတော်အရှင်မြတ်တို့ဘုရားမယံယုတ်နန္တဖောဖြစ်ပေါ်လာကြကုန်သောဘုရားတည်းတော်တထိန်တယကထိန်တယိကာမအပေါင်းလူတော်ကောင်းတို့သည်တန္တာရဘုဒ္ဓဒုက္ခသောတန္တရာဒီဟုသောဝဆင်းရဲ့ဒုက္ခအပေါင်းမှာမောစနထာယလေမြန်ထုတ်ချောက်လွတ်မြောက်ပါရခြင်းအကျိုးငါ၎င်းလိုက်ပါဏတဩနာတိယေဘုဒုက္ခဘေးတို့ဤချုပ်အေးရမှာမြတ်နိဗ္ဗာန်သို့သစ္စိကရဏထာယဘောဝမချာနိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုပါရခြင်းအကျိုးငါ၎င်းသပရိဝါရစွမ်းခဲဘွယ်ဘောဇင်ရသာအပြာပြာတို့နဲ့တကွဣမံပဋိနာစီဝရံဧကထိန်လျာမြတ်တဲ့ငန်းကိုသံဃာတော်ရှင်မြတ်တို့ဤသံဃာကိုအာယုံမယွလူသားပါရှင်ဘုရားဗန္တိအရှင်မြတ်တို့ဘုရားဣမိနာစီဝရေနဤသင်္ကန်းဖြင့်အထိနံပထိန်ကိုအထရထခင်းတော်မူကြပါကုန်လောအထရထခင်းတော်မူကြပါကုန်လောအထရထခင်းတော်မူကြပါကုန်လောအရှင်မြတ်တို့ဘုရားသာဓုသာတော်ကြီးကိုရောခဏကြော့ကဲကပ်အောင်တော်လို့ခေါ်မယ်သာနဲ့တော့ပြင်ခဲ့လို့အချမ်းရောဖြစ်အောင်ကြားလားသာဘုရားလာကြောက်အားလုံးကိုရဟုတ်လားကဲအောင်တော်လို့ခေါ်သာဓုဒါကလည်းသာဓုသာဓုသာဓုတော့တော်ရမယ်လားဇာအာယုံပြုဇာတဲ့ခီးသွားမှာလားအာလောမြတ်တာလေးသုံးသွားအောင်နော်အာယုံပြုရမန္တာသကဝါလေတုအတ္တရာကေဇာတုဒေဝတာသာဓမ္မမုနိရာဇတသုနန္တုတကမောကတံဓမ္မသဝနာကာလောအယံဗတ္တန္တာဓမ္မသဝနာကာလောအယံဗတ္တန္တာဓမ္မသဝနာကာလောအယံဗတ္တန္တာနမောတတ္တ
ဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တယေတနာတသစေတတိတရဏတရဏဧတလောကံတေဝဘုံမဘုံမသဒေဝကုဏဂဏဂဏဗျဝတံသဗ္ဗကာလဣတိအယံတုဒေဝဝရဂဏကမယိမေလူရာစေဝတံတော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 တဟိတောဝိဝါရဝါစနံသောတုမေကတမေကတဝေတုသကဝရိတုယက္ခရိဝါစဗျမနောညာမေကတမုညာတဗ္ဗသမ္မာရိတရကတဗေဒံနမောတိတောတမေကတသနေရတဗမာဒရိုင်းတောတောအရခာသူဝိတေတသောသာသနာသသလောကတောဒီဘဝတုသဗ္ဗရာသာသနာပိသလောကိသဒေဝရကံတုသဗ္ဗရာတတေဝလုတုခိတဝေပရိဝါရိယအတနောအနိကာသုနာဒုဒ္ဓသဗ္ဗေညာတိပေရာဇတောဝါသောရတောဝါမနုဿတောအမနုဿတောဝါဧကိတောဝါဝနကတောဝါပိရဇတောဝါကံတုကတောဝါကာလကသောဝါလကတသောဝါသမဗ္ဗရောဂအတ္တဓမ္မသောဝါအတ္တဝိရိသောဝါသဝရိတသောဝါဇန္တဟံတိအတ္တမိကကောဏကုတ်ကိုရဒီဝရိသဝဒီမေအစ္ဆတရိသသုကရမိဏယကရကတာရိနာနာဝယသောဝါနာနာရောဂသောဝါနာနာဝါလောအရဟံကနံတုဥဒေဝမနုဿသမင်္ဂလာနိအစိတယောအမေကမာနာသုဒ္ဓနာဝေမေဟလာဘုဒ္ဓမအတေဝနာသဘာလနာပန္တိတံနိသအတေဝနာဘုဇာသဥဇာနေယနာဣတမေဟလာဘုဒ္ဓမပတိရဝဒေသဝသောသဘုဗ္ဗေသကတပုညတာအန္တသမပတိတိသဣတမေဟလာဘုဒ္ဓမဗုဒ္ဓေသေသသေမြဇဝိနယောသသူတိကိတောသူပါဠိသာသယဝါသဣတမေဟလာမာသမိတုဘာဒနာဗုဒ္ဓတော်ရတသင်္ဃဟောနံလာသကမန္တဣတံမေဝရဗုဒ္ဓမဓမ္မေသဓမ္မစရိယသံဃာရကနိသသင်္ဃဟောအနောဝဇ္ဇနေကာမနေဣတံမေဝရဗုဒ္ဓမအာရလိဝလိဘာဗမေသဘာနာသတယမောအပမလောသဓမ္မေသွေဣတံမေဝရဗုဒ္ဓမရာရဝောသနိဝန္တောသတံဒုတိသကတိညုတကာလေနဓမ္မတဝနံဣတံမေဝရဗုဒ္ဓမဗန္တိသသောဝါသတ္တသသမနာနိသတတနာကာရိနသမတာကိစ္ဆာဧတမေဝရဗုဒ္ဓမဓမ္မောသဗ္ဗမစရိယသရိယသစ္စာနာတတနာဒိဗ္ဗနာတိစိကိရိယသဧတမေဝရဗုဒ္ဓမဗုဒ္ဓသာလောကဓမ္မေစိတ်တယသနာဓမ္မတိအသောကဝိရဇာနိမဧတမေဝရဗုဒ္ဓမဧရာလိဓမ္မေကတောအနန္တဘာနမဝရစိတသဗ္ဗနရုတေကေယနေတတေနမေဝရဗုဒ္ဓမနာသဂုဏမသရိကေယေနဝိညောဘာလေဝဝရေယောသူကိနောဝါဒီမိနမတောနာဝတ္တုသူကိတတနာဒယေတနိယဘုဒ္ဓမယုဒယေနဘုဒ္ဓမနုရကေဝမိသဝဝုသေသူမနတဝယာပရိမဏေမေတ္တသသဝလောကသမိမနတဝယာပရိမဏေဩနန္တောသတိရိယသအတ္တမနာဝေယမတဘာနံဣဒံဇယတိတေနောဝတ္တယနောယောတတဝေဒမေတောဣမနိတေဟရမမေတဝေယရမိတမဟုဣဒေသဒုဝကမ္မတိရဝတ္တတရေနသမ္မနောကာမေသောဝိနယောကေတနာဟိသလောကဝတိယဝုဏတိတိသရတုကေနောရကံတုဘုရားတံတိကရာတုဝံတိတောရကိတောတံတော်မူလောကပပိသသဗ္ဗရောဂဝိနိမုဒ္ဒသဗ္ဗနာနဘဝစီကောသဗ္ဗဝေရအရိကတောနိဗ္ဗုလောသတုဝဘဝဒေနာသစ္စေနာသီရေနာကနိမေတ္တာပရိနာသာဒေဝိတောမေသောရကံတောအာရောဂေနသုကိနသဝရတိမသမေတိသာဝခေနာနိဗ္ဗုလမေတိကဒေဝိတောမေသောရကံတောအာရောဂေနသုကိနသဒဂိနသမေတိသာဝခေနာတိဒေဝမေတိကဒေဝိတောမေသောရကံတောအာရောဂေနသုကိနသယေစေမသမေတိသာဝခေတံနိနာဂမေတိကဒေဝိတောမေသောရကံတောအာရောဂေနသုကိနသဩဒရာသမေတိသာဝခေတံနိယဂမေတိကဒေဝိတောမေသောရကံတောအာရောဂေနသုကိနသဝရတိဝေနသရဏကောတကိနေနဝရောနကောပြည့်စုံမေနဝေရဘကောကုဝေရောသရတိကံသလောရောတိမဟာသလောကဘာလာယတဒေဝိလောမေသောရကံတောအာရောဂေနသုကိနသအကသရသဘုရားဒေဝနာကဒေဝိတောမေသောရကံတောအာရောဂေနသုကိနသဣတိ
နိမန္တောသာယေဝဝတန္တဟိတသေမိတောဝေလောရကံတောရောကေနသုကေနသာတဝိနိယောယောသံတုသောဘောရောဘဝိနာတန္တုမဟာသေဝောနောရယသုကိတေရာယုသောအဘိဝါဒနာတိလေတနိစ္စဝတ္တဝဇာယိနောသရရောဓမ္မဝတ္တံတရားရိဝနောတုကဇယံတောဘောရိယံမူရိတယမေနတေဝတနောဧဝမေဝဇေယောတုဇယတုဇယအဘရာဇိနာမနိဝေတတေဝရောဝိဘောခလေအဘိယေကေတဝဗုဒ္ဓနာဧကဝတောသမောတတိသုဏဂတတုမေဝနာတုဝရတံတောဒုက္ခနောသမောကရောဇာတိယံမြမဇာတိတုယောရတမိနောရောဗုဒ္ဓသာသနေအာရောဂတိကိတဝတ္တတပိညာတိမေယေနမိနောရောဓမ္မသာသနေအာရောဂတိကိတဝတ္တတပိညာတိမေယေနမိနောရောဓမ္မသာသနေအာရောဂတိကိတဝတ္တတပိညာတိမေဘောဝတုသဝမေဝလာရကတုသဝဒီဝတာသဗ္ဗဗုဒ္ဓဓမ္မဝိနသရတုကေမောတုတေဘောဒုသဝမေဝလာရကတုသဗ္ဗဒီဝတာသဗ္ဗဓမ္မဓမ္မဝိနသရတုကေမောတုတေဘောဒုသဝမေဝလာရကတုသဗ္ဗဒီဝတာသဗ္ဗဓမ္မဓမ္မဝိနသရတုကေမောတုတေသာဒုက္ခပတ္တသနိဒုက္ခမယပတ္တသနိဗ္ဗယသောကပတ္တသနိသောကဝန္တုသောပိပိပါဏိနောဒုက္ခဝါဒသချမ်းသာမြောင်ငင်းစေခြင်းတို့ရောက်ရင်လေကြကုန်သောသာမိပိကျမဲအောင်သောလုံးစုံလေးဖြစ်ကြကုန်သောပါဏိနောမြတ်လတ္တသောကဘာဝေကဘာသာဝိရိယကုကာလဒါနမြောက်ဘုရားစကားလူလန်းကြကုန်သောတောင်းတခေဝဝိနေတကွာဝငါများဆရာဆရာမများပေါင်းဆက်၍ဘုရားစကားလူလန်းကြကုန်သောအပေါင်းကောင်းလို့တန်တန်၌နေတုကသာဆေယကသိတော်မှလည်းပဲစင်တော်ရကင်းကျင်းတော်မူကြပါစေကုန်သတည်းနေပယသဘေဘယကသိတော်မှလည်းပဲစင်တော်ရကင်းကျင်းတော်မူကြပါစေကုန်သတည်းနေတောကသာဆိုရင်ကသိကြောင့်ကြကသိဘူးဆွေကသိတောကသိယောကသိအနောက်ရကသိအန္တရကသိတော်မှလည်းပဲစင်တော်ရအလုံးကင်းကျင်းတော်မူကြပါစေကုန်သတည်းအန္တရတိကိမေယံတိရှင်တောကသိကိရွယ်ပေစီတာဒုရတပရိသံတောတာဒပဒနာလောကိကောင်းကျိုလောကုတ္တရာကောင်းကျိုလောကိစည်းစေလောကုတ္တရာစည်းစေဝါလောကိကုံသေးလောကုတ္တရာကောဝလောကိချမ်းသာလောကုတ္တရာချမ်းသာဝါလောကိယတနာလောကုတ္တရာယတနာမန္တမြတို့သည်သံတော်ပါဏာရသောယတဆင်္ဃယတသောလပြေဝံကဲ့သို့ခိဗ္ဗမေဝဘောမဇာနေမဇာလမဇာယမဇာနိုင်မဇကจิตကြသောပရိပေကဝေဒနိယာကံတရားဖြင့်သမိစ္ဆတုယနေ့လောကောရတဲ့မှာအကျိုးပေးတော့ပြိပက္ခဝိသရိယာကံတရားဖြင့်ကိုယ်စီကိုယ်ကအကုန်လုံးပြည့်ပြည့်စုံနိုင်ကြပါစေကုန်တော်သတည်းသာဓုသာဓုသာဓုဇေယျဝတ်နေရှိပြီလေဒီမှာအကြောင်းဆောင်ခဲ့ရနော်နေတိုင်းအထင်ကြီးဖြစ်တယ်ဒါလားနေတိုင်းအထင်ကြီးဖြစ်တယ်ဒီနေ့ဘုရားတော်ကထင်မရသေးတယ်ဆရာရှင်မြေဘာမောကရိတ်တာအကြောင်းလေဒီမှာသံဃာဝိအကြောင်းဟုတ်လားဟမ်ဒီကြောင်းဒီကားလေးကတင်ဖြစ်တော့ကြားလားမလေးရာမေကရတဲ့ဝိတုငွေတွေလည်းပဲမဟုတ်ဒီကြောင်းခွဲပလိုက်တယ်သူတို့စုံစည်းပဲတဲ့ကြားလားဒီစီဇောနေကစီကြောင်းပြည်လေးပါတော့မှာအလုံးသုံးရတော့ကတန်ကြီးတင်မှာမှတ်ပါလားတန်ကြီးလူလို့ရှိအကျိုးများတယ်အကျိုးကြီးတယ်အကျိုးများတယ်ကြားလားမိသေးတော့ကောလည်းမင်းရတဲ့အစားအစာရတဲ့အသုံးဆောင်ဝတ္ထုကိုမြတ်စွာဘုရားကလွဲလို့ဘယ်မှမလုပ်ဘူးဘုရားတော်ပဲလုပ်တယ်အဲ့ဒီမြတ်စွာဘုရားမိတ်တယ်တန်ကြီးတင်နာမပလံတန်ကြီးသူကောလည်းမင်းဒီတန်ကြီးတင်နေဟိစေဝပူစီတော့ဝိသမေကောလည်းမင်းသေးတော့ကောလည်းတန်ကြီးတန်ငါဒိဋ္ဌာဝိလူသမာတဲ့ဘယ်လိုလုပ်လဲတန်ငါလုပ်ထိုင်တာတောင်းရင်တောင်းဟာဒေနာဘုရားမဟာပလများတော့အကျိုးကြီးတဲ့အကျိုးမြတ်တော်ကျိုးကိုရမယ်တဲ့နံပါတ်1ကကြားလားနံပါတ်3တောင်းငါလို့ရဟံငါဘုရားကလည်းပူစီတော့လူတန်းပူဇော်ရရောက်တယ်ဒီနေ့လည်းတော့တောင်းငါလူလိုက်တာကြားလားနော်ဘယ်เจ้าရညာเจ้าရမဟုတ်ဘူးတောင်းငါရည်စူးပြီးတော့လူတာအကျိုးမြတ်တယ်ပထေဆိုတာလည်းပဲခုနပြောတာဝါဆိုသင်္ကန်းက
ကြိုက်တဲ့အချိန်ကြိုက်တဲ့အကြောင်းဇေကသွားလူလည်းရတယ်ဧကဝုဒ္ဓိကဝါတိကတည်းကအပသောတာပန်သတိအပေလကားပိတ်တယ်ဒီကတိသင်္ကန်းကတရားမှာလည်းမသလဝိရှိသလမှာတရားမှာတခါပဲရတယ်ဒါလားတရားပေါ့ကတိသင်္ကန်းကသလမှာတခါပဲရတယ်ဘုံကြောင်းကလာမဲ့၄ရက်နေ့ကတိခင်းမကြံပြောပါလေဘုံကတိပေါ့နေ့နေ့ကပြန်မှာဆိုတော့အခုဒီမှာဆရာကြီးကတိနဲ့စဉ်းသိတော့လည်းကြားလားကတိမရလည်းအကြောင်းဘိုးဘကြတယ်ဘုံကြုံမှုလည်းမန္တလေးမှာမန္တလေးကအကြောင်းလာများတယ်ဆရာကြီးကအထင်မရတဲ့အကြောင်းမရှိဘူး။နဲလာများတယ်တခါလဲဟိုမန္တလေးစကိုင်းတော့အထင်ကိုတိကထားပြီးတော့ဘုန်းကြီးရတာလေ။ဆရာကြီးသိကြလား။ဆရာကြီးကစင်ကာဖွေခဲ့တဲ့ဘုရားကြီးတဲ့ဆိုရင်တန်ခါတစ်ထောင်ရှိတယ်အထင်ကားမှဘုန်းတော်သင်္ကန်းဆိုမရဘူး။လည်းကဘုန်းကြီးများလည်းဘယ်တော့မလူလေ။ဟမ်လူတော့ပေါ့ဆယ်တော်သင်္ကန်းဆောင်ဆုံးတရားလောက်ကဘုန်းကြီးကြီးရဲ့ပြည်ဆိုင်သားမြေတော်မြင်ဖို့ကတိဆိုညနေကတိအနည်းတင်ရဖို့ဆိုတော့ဖြော်ရည်တစ်ခွက်တော့ရတယ်။ဒါကပတ်တစ်ထောင်ကျော်ဆိုဘယ်တော့မလူနိုင်ကြဘူး။အဲ့ဒါနဲ့ဘုံမန္တလေးရောက်တော့ဘုံဆုံးလိုက်ရတဲ့ခါတွေကကတိကင်းနေတယ်ဆိုပြီးတော့ဘုံအကြောင်းရှာခင်ကိုလည်းဒီအောက်ပြည်တော်ထင်တော့ကြားလား။ဒီမှာပစ္စည်းဝယ်လာတာရှာပေးပါဆိုတော့ရှာလိုက်တယ်။ဒီဆောင်မလာပြည့်နေရောက်တယ်ကတိမရဘူး။ကျောင်းနေရှာလို့မရဘူး။ပြဿနာပဲတက်ပြီလူလိုပစ္စည်းတွေဝယ်ထားဘယ်လိုလုပ်မလဲနောက်ဆုံးဘယ်လိုအကြောင်းမရတော့ဘုန်းကြီးကပြောတယ်မင်းကသွားမယ်ဘယ်သွားမလဲစေမင်ကသုတ်တန်ဘယ်လိုမှရှိတယ်မလားဟိုသိပ္ပံလမ်းကစေမင်ကသုတ်တန်လေအဲ့မှာတော့လို့ဘာလို့လဲအဲ့မှာဘုန်းကြီးတွေရှိတယ်အဲ့ဘုန်းကြီးတွေရှိသွားမှဆိုတော့သွားရအောင်ဘာကြတော့ဘုန်းကြီး9ပါးလောက်တွေ့တယ်စေမင်ကသုတ်တန်ပါလေသုတ်တန်ပါလေဘုန်းကြီးတွေဟောအဲ့တော့ကထေရပဲလားမရသေးဘူးမရပါဘယ်လိုလာခဲ့ဘုန်းကြီးရပြီးတော့လေဘာဆိုလဲဝါစုခေတ်မှာတင်းပင်တွေအောက်ပါဝါစုတင်းရမယ်ဆိုအကုန်လုံးကအထင်ကင်းလို့ရတယ်အဲ့ဒါကစားဘောလက်ပြင်းနေညနေလေးလာတော့သူပြောတယ်လူတွေကောင်လုပ်တယ်ဆိုမှဘယ်ပေါ့နေရာလေးကိုဘယ်လိုပြည့်စည်နေရှင်းတာပါကွာဖျားရှိတယ်မရှိအဖျားငါယူခဲ့ပါစအဲ့မှာကထင်ကရတယ်ကထင်ကအလွယ်ဘူးကြားလားအခုလည်းဆရာကြီးတို့ကာလျော်စားမနေ့ကဆရာတော်ကြီးကထင်မရသေးဘူးဆိုတော့တိတ်ကိဖြစ်တာကြားလားဘုရားကြားတယ်တော့ကာမဝတ္ထုတွေလည်းလူလိုက်ပြီနော်ဒီနေ့ရေရဲ့ချာညာပစ္စည်းတွေကိုလည်းဟုတ်ကလေးတွေကိုပြန်ပြောပြကြတယ်ပြန်ပြောပြတာပေါ့ကားပေါ်တယ်ပဲလည်းပြောတယ်လမ်းမှာကျုံးတဲ့ဘုန်းကြီးကိုလူလိုက်လို့ပြောကြားလားနော်ကာလဒါနမြောက်ဘူးလားလမ်းမှာတွေ့တဲ့ဘုန်းကြီးကြားလားဆောင်းကားပြင်းဖြစ်တာမဟုတ်ဘာညာတွေ့အဲ့မှာရှိတဲ့သင်္ကန်းနေပါလေအရှိဖရက်နေကာလဒါနမြောက်အောင်လေအားလုံးပေါ့ဟုတ်လားဘုန်းကြီးတို့ကဒီနေ့ဇောင်းဝလက်ပြည့်နေအထိအထင်ရင်မှပြီးတော့လူတဲ့သင်္ကန်းဒါကတပရိဝါဒအထင်ရအချမ်းအားလုံးပါတော့တယ်စွမ်းခဲဝယ်ဘောစင်ဂျိုရရတာဖြာဖြာဒီဟိုဒီပရိသာပင်ငွေတွေဒါကညမှာပေါ့ဘာသာဒါနပါကာလဒါနပါအနာမန္တသတိတာကျိုးတယ်ခြားတော့အချောင်းတော့တာဝရရှင်မြတ်တွေလွတ်လပ်သွားနိုင်တယ်လို့အထင်တကာအထင်မှလည်းဘဝမှာဘယ်လိုအောက်မှာမနေရဘူးကြားလားဘယ်လိုဩဇာခပဲမနေရပါနဲ့ဘဝမှာလွတ်လပ်နေတယ်လူဆရာကြီးတို့အလုံးတော့တပည့်တွေကြားလားဘဝမှာလွတ်လပ်ရေးရတာကထင်သင်္ကန်းလူထားလို့ချုပ်နှောင်ဘွယ်လည်းမခါရဘူးဘဝမှာဘယ်ပဲတော့ဘယ်ပဲရောက်ကိုယ့်ကိုချုပ်ချင်မှလို့မရှိဘူးဒါကကိုယ်တိုင်လူများကိုဩဇာရောက်ပြီးတော့ပြောအောင်လေလားကထင်သင်္ကန်းသင်္ကန်းမဟုတ်ဘူးကွာတပရိဝါဒဟိုဆက်ပြန်ဖို့အစအကုန်ပါတယ်ကြားလားဒီသလားမှာလူတဲ့ပဋိကာလဒါနတပရိဝါဒအထင်ရအချမ်းရအကုန်လုံးပါသွားတယ်ဆရာကြီးနော်ဟိုလည်းခင်းတာပဲရတဲ့တောင်းတာပါလေကိုလည်းပဲတန်ခါလည်းလူရတာပဲလူလည်းလူရတယ်ကြားလားဟုတ်ပြီပေါ့အသေးဘွားတော့ကံနေပါလာလို့အခုလို့ပညာတတ်တွေဖြစ်ကြတယ်ကြားလားရုပ်ရည်ချောကြတယ်အသိဉာဏ်တွေပွားကြတယ်ဘာပဲဖြစ်လဲအသေးဘွားကပြုခဲ့တဲ့ကုသိုလ်တော့အခုပြုစုမှာဘွားမှာကျိုးပေးနေတာကြားလားဆရာကြီးဆိုအခုဘယ်နည်းရှိတယ်90နဲ့90ရှိပြီဟာအေးစေအခုလည်းကြားလဲသွားတယ်စေကံကလည်းတနေ့ကိုဘယ်လိုချိန်ထိုင်လဲနေ့ချိန်ထိုင်နေတယ်အဲလူကြီးတနေ့ဘယ်လောက်ရှိလဲ
ခမန်းကြီး80နဲ့ကြာကြလားစနေတိသတိတံပါကအကြောင်းနဲ့ထပ်သူပါကအကျိုးပဲဆရာကြီးလာရောက်ပြီးတော့စေကုသတဲ့ယောဂပုဂ္ဂိုလ်ကြလားဆရာကြီးကိုအကြောင်းပြပြီးတော့စေဝါသက်ဆရာကြီးကနေပြီးတော့ဥလိုက်တယ်ပေါ့သူတို့ကပြောက်ပါယောဂမပြောက်တဲ့ပုဂ္ဂိုလ်ရှိတယ်လို့တက်တာပုဂ္ဂိုလ်မရှိဘူးလားနော်အရှင်းပြောတဲ့ပုဂ္ဂိုလ်ရှိတယ်လို့ယောဂတက်တာတဲ့ပုဂ္ဂိုလ်ရှိတယ်အဲ့ဒီသတိတွေသူတို့ယောဂပြောက်ပြီးတော့တက်တာတဲ့အကျိုးတရားကိုသူတို့ခံစားရလို့ဆရာကြီးနဲ့တကွာဆရာကြီးနဲ့အပြည့်ရလားအကုန်လုံးအဲ့အကျိုးတရားရတာစနေတိသတိတာအကြောင်းနဲ့ထပ်သူပါကအကျိုးပဲအခုလိုနေနေဟောမြတ်တာပို့တယ်ဆရာကြီးလည်းမြတ်တာပို့တယ်ဆရာကြီးဝန်ထမ်းတွေကလည်းမြတ်တာပို့တယ်ဆရာမတွေပြောတယ်အထူးအားဖြင့်ဆရာကြီးရဲ့စေကန်းတို့လာရောက်ကုသတဲ့လူနာစုလည်းပဲဆရာကြီးရဲ့စေတနာကြောင့်ကျောင်းမှာချမ်းသာပါစေလို့အဲ့ဒါဟုတ်မတက်တဲ့ဟာညနေခါမြင်ပို့တယ်ကြားလားဘာလို့ဆရာကြီးစေကန်းလာကုတဲ့ပုံကအရေးကြီးတာလေသူတို့ယောဂပြောက်မှာမဟုတ်လားသူတို့ယောဂတက်တာမှာဆရာကြီးလည်းပဲစိတ်ချမ်းသာဟုတ်လားကုလိုမှာပြောက်လို့ဟေးကုလိုမှာတက်တာပြီဆိုရင်ဆရာကြီးဘယ်လိုလဲပိဋိမဖြစ်ဘူးလားပိဋိတွေဖြစ်တယ်နဲ့တက်ဝမ်းမြောက်တယ်ကြားလားဒါကြောင့်မို့ဆရာကြီးတို့မိသားစုတွေကဆရာကြီးဝန်ထမ်းတွေကဆရာကြီးမှလာရောက်ကုသတဲ့ယောဂဝေဒနာရှိတယ်လည်းပဲဆရာကြီးထံလို့ရောက်တယ်ကြောက်ကင်းကြပါစေကြောက်မှချမ်းသာပါစေဘုံနေရမြတ်တာဖို့တယ်တော့ကြားလားရောအဲ့ဒီအကြောင်းလေးအကြောင်းကိုလည်းကြားမှရေးကောင်းတယ်ကြားလားနော်ဆရာကြီးကြားမှကိုဆရာကြီးပြည့်တော်ကကြားမှရေးကောင်းတယ်ဒါလေးလည်းပါတယ်ပေါ့ကြားလားမြတ်တာဖို့ပါမြတ်တာရေးကြည့်တယ်ကြားလားတော့ဘုရားကြီးရဲ့ဒီပြည့်တော်အဘုံအထင်ကြောင့်အားလုံးသိတယ်ဘုရားမဆိုတရားလေးပါနဲ့နေကြပါကြားလားဘုရားနဲ့တူမြတ်တာတရားထားကြဆရာကြီးနဲ့ဆရာကြီးအောက်လက်ငယ်သားဆရာဝန်ဆရာမတွေကြားလားဝန်ထမ်းအားလုံးနံပါတ်1ဗာစိတ်ထားရအောင်လေမေတ္တာတရားထားကြပါဒုနဲ့လူကြားလားချစ်ချစ်ခင်ခင်နေကြဟုတ်လားသူမေတ္တာတရားရဲ့နောက်မှာကရုဏာနော်ဆရာကြီးကလည်းပဲသူ့ရဲ့ဝန်ထမ်းတွေပုံမှာသူ့ရဲ့အောက်လက်ကဆရာစာမတွေပုံမှာဆရာကြီးကရုဏာအမြဲတမ်းမထားအောင်လားထားမယ်ရှင်းချင်းလည်းပဲဒုနဲ့လူကရုဏာထားကြားလားနည်းနည်းအမြဲတဲ့ပုဂ္ဂိုလ်ကနည်းနည်းရာရင်းနေတဲ့ပုဂ္ဂိုလ်မတော့ဘူးလေတဏှာကျင်တာတဲ့စိတ်နဲ့ကရုဏာထားမယ်ကြားလားဘာလို့လဲသူတို့မှမပြည့်စုံသေးဘူးငယ်သေးတယ်ငါတို့လက်သွဲပြီးတော့သူတို့လည်းသူတွေကတို့အနာကမြန်မာနိုင်ငံမှာကတကဘာလုံးမှာတိုးတက်မှုဆရာကြီးတို့တိုးတက်မှုအောက်တက်ငယ်သားမလို့လေထက်ကလို့ကတဏှာကျင်တာတဲ့စိတ်ထားပြီးတော့ကရုဏာစိတ်နဲ့တက်ဝင်ပြီးတော့နေရမယ်ကြားလားအောက်လည်းငယ်သားတွေကကိုယ့်တက်တာတဲ့ပုဂ္ဂိုလ်ပညာတော်လည်းကောင်းဥစ္စာတော်လည်းကောင်းသရအင်အားတော်လည်းကောင်းတာလို့တဲ့ပုဂ္ဂိုလ်မုဒိတာပွားမယ်ဘောပါလားထက်ကလူကအောက်ကလူကိုကရုဏာစိတ်နဲ့ဟုတ်ချောအောက်ကလူကထက်ကလူကိုမုဒိတာတရားနဲ့ပွားများဟုတ်လားမုဒိတာမပွားလို့ရှိရင်အိတ်တာပစ္စရိယမတတ်တယ်မနာလိုတဲ့စိတ်တွေအဝိဇ္ဇာတွေပွားတတ်တယ်ကြားလားပြာပါဒမကောင်းမှုတွေကြာကြည့်တတ်တယ်ဒါမို့အောက်လက်ငယ်သားလူကကြီးတဲ့ပုဂ္ဂိုလ်ဘာလို့လဲမုဒိတာပွားတူနဲ့တူအပြစ်မမြင်ဘူးနော်တူနဲ့တူအပြစ်ငါပြစ်စောက်တယ်လို့ရှိရင်အဲ့ဒီမြို့အဲ့ဒီဒေသအဲ့ဒီရက်ွယ်ဒါလားအဲ့ဒီမိသားစုအဲ့ဒီလောကဘယ်တော့မှမအောင်မြင်ဘူးဘာလို့အပြစ်မမြင်ကြပါလဲသူအပြစ်ကဘယ်လိုငါပြစ်ကဘယ်လိုဝေဘာရေးလို့လို့ဆိုဥပိ္ပခာမပြုတ်နိုင်ဘယ်တော့မှအဲ့ဒီမိသားစုကမအောင်မြင်ဘူးဒါလားဒါမို့မေတ္တာတရားထားပြီးတော့ဆရာကြီးစင်ကမှနေကြပါဒါလားဒီခုနဲ့တူကရုဏာစိတ်ထားပြီးတော့လိုအပ်တဲ့ပုဂ္ဂိုလ်ကိုဖြည့်ဆည်းမယ်ကျွေးမယ်ပေးမယ်ဆိုတဲ့ကရုဏာစိတ်တွေထားဘုရားတော်ပုဂ္ဂိုလ်မုဒိတာပွားအဲ့ဒါမျက်စိအဝိဇ္ဇာမပွားအောင်နော်ဒီခုနဲ့တူတော်ရင်အပြစ်တွေကိုကြီးတဲ့အပြစ်ကမေအောင်လည်းပပြောက်အောင်ဥပ္ပခါပြုအောင်ပဲအဲ့ဒါလိုဒီလိုရှိရင်ဆရာရဲ့စိတ်ကကြားလားဒါလည်းကအောင်မြင်တိုးတက်ပြီးစီမံပြပွားမယ်တို့မြန်မာနိုင်ငံကြီးကအခုလိုဘယ်လိုပြိုကွဲတယ်မရောက်သေးလားမေတ္တာထားနိုင်တယ်
မရှိရင်ပေးမယ်ကမ်းမယ်ကျွေးမယ်ဒါလားငါလည်းမဆိုင်ဘူးဆိုပြီးတော့ဥပ္ပခါပြုတ်နိုင်တယ်မုနိတာမဝါနိုင်ကြပါဒါကြမုနိတာမဝါနိုင်အကြောင်းခင်းပြနေတာပြောလဲအတကြဖြတ်ကြကြားလားအမျိုးမျိုးပုံနှိမ့်ဆက်ကြတာဘာလို့လဲမုနိတာမဝါနိုင်လို့ကြားလားမုနိတာမဝါနိုင်ကံကံကြီးအကျိုးကိုမယုံကြလို့ဒါလားအခုကဆရာဆရာကြီးအသေးနဲ့ပတ်သက်ပြီးတော့မြန်မာတွေမကောက်ဘူးကဘာမှမကြောက်ဘူးလားဆရာကြီးကဒီလိုဖြစ်လာအောင်ဆက်ချင်းအကျိုးပေးတာဟုတ်လားကံညာဝိရိယရှိနေတယ်ကြားလားတိတ်ကကံလည်းပါမယ်ဉာဏ်လည်းပဲရှိရမယ်ဝိရိယလည်းစိုက်ရမယ်ဇာဝန်ရဲ့သူတော့အကျိုးပေးရသူရလားအများကြီးပဲဇာဝန်တွေကြားလားအဲ့ဒါဒေါက်တာကမောင်ရဲဆိုရင်ကလေးအစားတည်တယ်ဘာကြောင့်လဲဆရာရဲ့အသိကံရဲ့ပြစ္ဆုတ်ပိုင်းမဟုတ်လားဉာဏ်လည်းပဲလူများတဲ့တာဘာလို့လူမာတွေကိုပြောက်အောင်ဘယ်လိုကိုရမလဲဆိုဆရာရဲ့ဉာဏ်လည်းမြင်တော့ဝိရိယလည်းပဲအခုလိုတက်လာနေမအညာမှာအသက်90နဲ့6 90ရှိပြီဒီနေ့ကိုလူလာတရားပါဝန်းကျင်တော့ကုသတယ်ဟောဒီအကျိုးတရားတွေကချက်ချင်းလုပ်လို့ရပါမလားမရဘူးသင်ပင်ဆိုင်လို့ဒီနေ့ပဲဆိုင်တယ်နေ့ကျတော့တီးလို့မတီးဘူးရလားနော်ရေလောင်းမှသေးတယ်ရေဝစားတွေကျွေးရသေးတယ်အဲ့ဒီအပင်တောင်းလည်းနေမျိုးစုံနဲ့ဖွေဖြိုးအောင်လုပ်ရသေးတယ်ကြားလားဆရာကြီးလည်းပဲဒီလိုကြိုးစားနိုင်တယ်လို့ဒီလိုဘဝမျိုးရောက်တယ်မွေးတဲ့ကဘယ်လိုမှမပါလာဘူးကြားလားညမောအခလေးအားလုံးဟုတ်တယ်အောင်မြင်ခြင်းဆရာကြီးလိုပဲနာမည်ကျော်ကြခြင်းမြန်မာလူကတဘာလုံးသိနံပါတ်1စန္ဒဝတ္တကိဏမကမ္မနာသိစတိအောင်မြင်ခြင်းနဲ့စန္ဒတိုးတဲ့စန္ဒရှိရမယ်ကြားလားကလေးအားလုံးနော်အောင်မြင်ခြင်းနဲ့စန္ဒပြည့်ပြစိတ်တော်သောကိဏမကမ္မနာသိစတိအောင်မြင်ခြင်းနဲ့စိတ်တိုးတဲ့ခြင်းနဲ့စိတ်ကြားလားကြီးပွားတဲ့စိတ်ကြောင့်လည်းရှိရမယ်စန္ဒလည်းမရှိဘူးနော်စိတ်ဓာတ်ကလည်းပဲမပြင်းပြဘူးမကြိုးစားဘူးရပါမလားဝိရိယဝတ္တကိဏမကမ္မလို့ဝိရိယလည်းရှိရမယ်တဲ့ရဖို့အောင်မြင်တဲ့ပုဂ္ဂိုလ်တိုးတက်တဲ့ပုဂ္ဂိုလ်ကြီးဝါအထက်တန်းစားဖြစ်တဲ့ပုဂ္ဂိုလ်ဟုတ်တယ်အဓိပတိ၄ပါးရှိတတ်တယ်သန္ဓဝတ္တကိဏမကမ္မနသိစတိသန္ဓဝတ္တသန္ဓပြင်းပြတဲ့ပုဂ္ဂိုလ်အောင်မြင်တိုးတက်ခြင်းနဲ့သန္ဓပြည့်ကိဏမကမ္မဘယ်မှုမျိုးမလို့နသိစတိမပြည့်ရမရှိဘူးပြည့်ကိုပြရမယ်ဆရာကြီးတို့လည်းကြိုးစားတယ်ဟုတ်လားဝိရိယဝတ္တကိဏမကမ္မနသိစတိနဲ့ဝိရိယဝတ္တဝိရိယရှိတဲ့ပုဂ္ဂိုလ်ဝိရိယထက်တယ်လို့ကိဏမကမ္မဘယ်မှုမျိုးမဆိုနသိစတိမပြည့်ရမရှိဘူးပြည့်ကိုပြအောင်ရမယ်ဒါလားစိတ်တော်သောကိဏမကမ္မနဲ့စိတ်ဓာတ်ပြင်းပြတဲ့ပုဂ္ဂိုလ်တိုးတက်ခြင်းနဲ့စိတ်ရှိတဲ့ပုဂ္ဂိုလ်ဘယ်မှုမျိုးမဆိုပြည့်ကိုပြရမယ်သန္ဓရဲ့စိတ်ဓာတ်ရဲ့ဝိရိယရဲ့ဟုတ်လားအဲ့ဒီအကြောင်းတရား၃ပါးနောက်ပါဝိမာန်တာတိပိစထိုးရဉာဏ်ပညာခေါ်တယ်ဉာဏ်ခေါ်တယ်ကြားလားဆရာကြီးလည်းပဲဆရာဝန်ပဲဒါတဲ့ပုဂ္ဂိုလ်လည်းဆရာဝန်ပဲဒီမှာအများကြီးပါဘူးလားဆရာဝန်ရဲ့သူပဲဘာရေးကြည့်လဲထိုးရဉာဏ်ကြားလားဒီလိုပါမှာနဲ့ငါဘယ်လိုစေးပြီးလို့ဘယ်လိုပြောက်ဖို့ဆိုလဲဉာဏ်ဟုတ်လားဟုတ်လားအဲ့ဒီဉာဏ်ရေးကြည့်တယ်စန္ဒဘလောက်ပဲတိုးတဲ့စိတ်ဓာတ်ဘလောက်ပဲအောင်မြင်ဝိရိယဘလောက်ပဲအားထုတ်အဓိကအချုပ်ကပညာထိုးတဲ့ဉာဏ်ရှိရမယ်ဆရာကြီးတော့အဲ့ဒီထိုးတဲ့ဉာဏ်ကောင်းလို့ဒါကဆရာဝန်ချင်းသူပဲတော့လူလူအားတဲ့ကိုထိုးပြီးတော့အခုတော့အောင်မြင်တာဒါကဆရာနော်စန္ဒတော့လူတိုင်းရှိတာပဲကွာလူတိုင်းစိတ်ဓာတ်ကလည်းတိုးသက်နေတာပဲကွာဝိရိယကလည်းနေမအားများလုပ်နေတာပဲဒါပဲဝိမာန်တာတိပ္ပယလို့ထိုးတဲ့ညာဥနောက်ကွာရာကတဲ့မှာအဲ့ဒါရေးကြည့်တယ်ကြားတာကလေးနော်အခုလိုဆရာကြီးရဲ့ဆရာကောင်းတွေဆရာကြီးအတုကိုယူကြဘုန်းကြီးကပြောတယ်ရှိတယ်နော်လားရောမပြန်နေတဲ့ပုဂ္ဂိုလ်မျိုးရှိတယ်တဲ့နော်ပညာသင်ထွက်သွားတယ်ဆရာကြီးပညာသင်ထွက်တယ်တော့တချို့ကနိုင်ငံရချမ်းမှာတော့ကနေပြီးတော့မြို့သက်တယ်နိုင်ငံရချမ်းမှာဘာမို့ရအောင်ပေါ့ကွာပညာတတ်ပြီးတော့မပြန်တော့ဘူးဟုတ်လားကိုဆရာကြီးလို့ဆိုကြပါတော့ဝေးတော့မှာလေဆရာကြီးဟမ်ဘိတ်ထိတာပါကိုဆရာကြီးပြန်လေးရလားမပြန်တော့ဘူးဘာလို့ဆိုပညာတတ်ဖြစ်တော့မြို့မှာအောင်မြင်တယ်ကတော့
ကိုရွာကိုမျိုးပဲပြန်ဖြစ်တော့ဟုတ်လားနောက်တစ်ယောက်ကလည်းပညာသင်ထွက်လာတယ်မအောင်မြင်ဘူးလေမအောင်မြင်ကိုမျိုးမပြန်ရဘူးဟုတ်လားအဲ့လိုမျိုးရှိတယ်နော်ကိုမျိုးပြန်ရင်ဟိုမှာရှိတဲ့လူကကိုလက်တာနေပဲစီဝိုင်းလည်းကိုလက်တာနေပညာလည်းကိုလက်တာနေအရာရာကိုလက်တာမပြန်ရလို့ရှိတယ်နော်ဘုရားတော်အကြောင်းကပညာတော်လို့ဥစ္စာတွေပြည့်စုံလို့ဘဝမှာပြည့်စုံလို့ရောမပြန်မနဲ့နိုင်ငံခြားပြည်ဖြစ်မြို့ဖြစ်ကြတာဆရာတော်ပြအဲ့ဒီမျိုးတွေတော့လားအောင်မြင်မှုနဲ့မပြန်တဲ့ပုဂ္ဂိုလ်ဖြစ်အောင်ကြိုးစားကြပါသိချစ်လူကြီးစကားသိကောင်းတယ်ကြလားအောင်မြင်လို့ကိုယ့်ဒေသကိုယ့်အရာမပြန်တဲ့ပုဂ္ဂိုလ်ဖြစ်အောင်ကြိုးစားပါလေမအောင်မြင်ပဲနဲ့ရောမပြန်ရတဲ့ဘဝမဖြစ်ကြပါစေနဲ့နော်ဒီစကားဘောသိကောင်းတယ်တို့နိုင်ငံခြားမှာပြန်တော့တင်တယ်ဟုတ်လားပြန်တော့တင်တော့ဟိုရောက်တော့တကယ်အောင်မြင်တဲ့ခါကျတော့ပြန်ရတော့ဘူးလေအောင်မြင်တော့လောက်စားတယ်မြန်မာကြီးအောင်မြင်လို့ကြတော့မအောင်မြင်တဲ့ခါကျတော့မြန်မာပြည်ပြန်လာမယ်ဒီမှာရှိတဲ့ပုဂ္ဂိုလ်တော်မှာကအစင်မပြေဘူးဆိုတော့ပြန်ရတော့ဘူးလေဟုတ်လားတော့တော့အားလုံးပါနော်အတူယူကြပါနော်ဆရာကြီးတို့အခုအားလုံးဒီဝန်ထမ်းတွေဆရာဝန်ဆရာမတွေဒီလိုသားလို့ပြီးတော့နေရတဲ့ဆရာကြီးကနာမည်သလုံးနဲ့နေတဲ့ဆရာရဲ့အနားမှာနေရတာဒါကဆရာသမားတွေအမှန်တန်ကောင်းတယ်ဆရာပညာကိုနေရအောင်ယူကြဒါကအဲ့လိုလုံးမှာဟိုအောင်မြင်တာဒါကဆရာလူကြီးတွေကလည်းကိုယ်လက်တွဲကြတော့နောက်ပိုင်းကျတော့ဆရာရဲ့အရေးဆရာရဲ့ပညာရတယ်တောင်းလာတော့သားနေတယ်ပဲကိုပြန်ပြီးတော့ပြစ်ကတော့ရတော့ဗောနော်အဲ့တော့ဒီနေ့စန္ဒဝတ်တော်တယ်ကြီးပွားခြင်းနဲ့စန္ဒလည်းပဲရှိကြပါဒါလားစိတ်ဓာတ်ဝတ်တော်စိတ်ဓာတ်လည်းပဲအောင်မြင်တဲ့စိတ်ဓာတ်လည်းပဲမွေးကြပါဝိရိယဝတ်တော်ဝိရိယလည်းမလျှော့ကြနဲ့ဒါလားဝိရိယအပြင်း6မျိုးရှိတယ်နော်ချမ်းနေတယ်ဆိုရင်အလုံးမလုံးဘူးပူလို့လည်းအလုံးမလုံးဘူးစောလို့လည်းအလုံးမလုံးဘူးနောက်ကြလည်းအလုံးမလုံးဘူးဒါလားဘိုက်စာလို့စားအောင်ဆိုတော့မလုပ်ဘူးစားပြီးတော့ဘိုက်ပြည့်စားတော့မလုပ်ဘူးဟမ်ဘယ်လိုမျိုးလဲ6မျိုးစောနေလို့အလုံးမလုပ်ဘူးနောက်ကြတော့ပြီဒါလားဘိုက်စာလို့အလုံးမလုပ်ဘူးစားလိုက်တော့ဘိုက်ကားလည်းမလုပ်တော့ဒါလားအေးလေးနဲ့မထလို့တော့မွေးတယ်နောက်ကြတော့ပြီပူသွားပြီလို့မလုပ်ဘူးဟမ်အချမ်းမြဲလို့အလုံးပူလို့လေမိုးချုံလာမို့စောလာလုံးရောစာလုံးပြင်းပြဘောကလုံးတွေနေကပြင်ရမပွားရအဲ့ဒီပုဂ္ဂိုလ်ကဘောကမဘလို့မအောင်မြင်တော့ဘူးနော်အဲ့ဒါဘုံမှာကျတဲ့ဟာစန္ဒလည်းပဲမလျှော့နဲ့စိတ်ဓာတ်လည်းပဲဘယ်ရာမျိုးဆိုမအောင်မြင်တာမရှိဘူးရလားဝိရိယလည်းပဲမလျှော့နဲ့နာဘအကျဉ်းဆုံးဝိမာနာတိပတိပညာထိုးတဲ့ညာရလားလူလုံငါလူအလုံးဆရာဝန်ကြီးပဲအလုံးအဖွဲရည်ပဲဒါပဲအဲ့ဒီတဲမှာတာအောင်လူများတဲ့အောင်မြောင်ဘာလို့အောင်လဲစူးစမ်းတဲ့ပညာရလားနီးရရွာတဲ့နိုင်ငံခြားတွေပါတော့အလကားတော့လည်းမဟုတ်ဘူးပညာရှင်းဖလည်းရတယ်လို့ပညာအဖြစ်ပညာရှာတယ်ဆိုတော့ကကိုယ့်ရဲ့တာတဲ့လူတွေ့ရပေါင်းရတယ်နီးရတယ်ကြလားဒီမှာမာမနာထားလို့မရဘူးပညာရမှာဝိမာနာတိပတိစူးစမ်းညာရမှာအလုံးအောင်ပြန်ရလားတချို့ကငါသိငါတတ်ဆိုမရဘူးကြလားနော်ကိုယ့်ရဲ့တာတဲ့ပုံကိုချင်းကပညာရအောင်ယူဒါမှအောင်မြင်လို့တက်မယ်ကြလားနောက်မှဆိုမတက်ဘူးဆရာကြီးလည်းအခုလိုprocess ဝင်နေမှာဘယ်တော့ဒီပြန်မှခံတယ်ဟုတ်လားနေမျိုးစုံရာခါသိမ်းမှာဘဝမှာအောင်မြင်လောက်ခဲ့ရတာဒီလိုလုပ်လို့မရဘူးကြလားဟုတ်လားဆရာကြီးအဲ့တော့အားလုံးကလည်းဘုံမှာကျင်တာနော်မေတ္တာကရုဏာမုဒိတာဝိက္ခအပြာမစိုးတရားလေးပါးနဲ့နေကြပါပုပ္ပေဇကတဝဉ္ဇာနဲ့အတိတ်ကသုတောင်းကောင်းခဲ့လို့သူတော်ကောင်းနဲ့တွေ့ရတာဆရာကောင်းသမားကောင်းနဲ့တွေ့ရတာမိကောင်းဖားကောင်းနဲ့တွေ့ရတာဒါလားနံပါတ်1ပฏิလူကဒေသဝါဒအရဆိုတာအခုလိုရန်ကုန်မန္တလေးမင်းငါဆိုတာပฏิလူကဒေသဝါဒရောက်ခေါ်တယ်ဒါလားသဗ္ဗတိကလိမ့်တရားဆိုတာကသူတော်ကောင်းနဲ့ပေါင်းတယ်သူတော်ကောင်းနဲ့မေးရတာလည်းမင်းမလားရှိတာပဲနော်သတ္တမသာဝနာဆိုတာသူတော်ကောင်းတွေဟောပြောတဲ့တရားပြောတဲ့
အခုဇာကြီးတုံတင်ဆုံးမှလည်းတရားကိုလည်းတမင်္ဂလာဖြစ်တာပဲယောနိသောမာနိကလာတယ်အဲ့ဒီလိုတော်ကောင်းနဲ့ပေါင်းလို့အရာကောင်းမှနေရမှာအလောင်းလာဆိုလို့ပဲကြားလားဒါမှနှလုံးထဲမှာဘဝအကျိုးကောင်းတယ်ဘာလူဝသေဝနာပေါင်းတဲ့လူမိုက်တဲ့နော်အတ္တပရိဒသူရုပ်မှနဲ့နေရမယ်ကြားလားမတူတော့တရားကိုနာပါစေအဲ့ဘုကအောင်မြင်ပါမလားမအောင်မြင်ဘူးမတို့တဲ့ဘူးမကြည့်ပါဘူးထားတာလားစုတောင်းရတယ်ဖြစ်လျာဘဝမှာတော်ကောင်းနဲ့ပေါင်းရပါလို့တော်ကောင်းတရားကိုကြားနာပါလို့ဆရာကောင်းသမားကောင်းမိကောင်းဘာကောင်းတယ်သူကြောင့်နေရာကောင်းနဲ့နေရပါလို့အဲ့လိုစုတောင်းနေပါအခုလိုအလုံးသူကြော်ရတာကြားလားအဲ့လိုစုတောင်းခဲ့ရင်အခုလိုပညာရှိတွေသိပါမဟုတ်ဘူးဒါနော်အလုံးဆရာကြီးအရှိတန်းတင်ပြီးတော့အခုလိုအနေနဲ့သင်္ကန်းကကလေးကြီးအချမ်းရောလူသားနဲ့ဒီကမှာပေါင်းတော်ကောင်းတို့အန္တရာယ်တွေကင်းဘေးရန်တော့ကတွေကင်း၍အလိုရှိတိုင်းတောင်းတတိုင်းကြံစီတိုင်းပြောစံတော့အရာရာအောင်မြင်တိုးတက်ကြပါစေ။ဆရာကြီးပါပြောဒီလည်းကြပါနော်။အရှင်ဘုရားဘုရားတပည့်တော်တို့ကုသိုလ်ကံကို၎င်းအကုသိုလ်ကံကို၎င်းကုသိုလ်ကံသည်ကောင်းကျိုးပေး၍အကုသိုလ်ကံသည်မကောင်းကျိုးပေးလိမ့်မည်ဟုကုသိုလ်ကံအကုသိုလ်ကံထိုနှစ်တန်တို့၏အကျိုးပေးဝေပြချမ်းသာဘုံကိုယုံကြည်သောကာမတက္ကတသမ္မာဒိဋ္ဌိအမြင်မှရှိ၍လူဖြစ်ကြသည်အာလျောစွာသရဏဂုံသုံးပါးနှင့်တကွသင်္ဃာ၅ပါးနှင့်ပြည့်စုံသောသီလတော်မြတ်တို့ကိုကောင်းစွာခံယူစောင့်တည်ထားကြပြီ၍ယနေ့ယခုပဋိခေတ်နှင့်ကြုံကြ၍ကာလဒါနမြောက်မိုးပေါ်ကြကထေမရရှိသေးသောကျောင်းတိုက်တို့ကိုဝိနည်းကံနှင့်ရေဝံညီသောထေအကျိုးအနိသင်ငါးပါးတို့ကိုရရှိပါစေခြင်းအကျိုးငါရည်မှန်း၍သောတာခင်မောဝဲနှင့်မိသားစုဝန်ထမ်းများဆရာဆရာမများပေါင်းစပ်၍ဘုံတိန်လျာမြတ်တင်ကန်းနှင့်တကွအထင်ရချမ်းရာသာဝေသောဝေဝတ္ထုအသွယ်တို့နှင့်တကွလူဝဝတ္ထုအစစုတို့ကိုသုပ္ပရိပါဏဘုံကိုဝနှင့်ပြည့်စုံတော်မူကြကုန်သောသံဃာတော်ရှင်မြတ်သူဤသံဃာဂုံကိုအာယုံမှန်း၍လူရန်ပါရှင်ဗျာဒီကောင်းမှုကံကြောင့်ဘုရားရဲ့တော်တို့ဒုက္ခခတ်သိမ်းချုပ်ပြငြိမ်း၍အင်းငြိမ်းရမှန်ဒီနိဗ္ဗာန်သို့ရရရောက်ကြောင်းကောင်းမြတ်သောဘောရိညာဤအထောက်ပကောင်းသည်ဘုရားမသွေဖြစ်ပါစေသာနိဗ္ဗာန်မရောက်သေးသံဃာဝေသင်္ခင်ခဲ့ကြသည်ရှိသောဘုရားမှာစာ၍နိဗ္ဗာန်ရသည်နိဗ္ဗာန်ရောက်သည်ဘဝတိုင်အောင်အပယ်လေးပါမလန်းငရဲဆင်းရဲသစီမရှိယောဂကင်းရှင်းကွာ၍တရားသက်ရှိစီးစိမ်တည်၍ပေးတဲ့အလှဖြူသည့်နှလုံးသုံးသည့်ဒီလချသည့်ရည်စက်နေတိုင်းသက်လျက်လောဘဒေါသမောဟကင်းကွာအန္တရာဝေကျင်ပါယဘိပညာရှိနှင့်ရှင်မိပေါင်းတင်ညာမဲ့ကွင်း၍ပြည့်လင်းလူပွဲလူစဉ်ဝဲလဲပုဗ္ဗမုံဇအပရစေတနာကြောင့်ညီညာ၍နိဗ္ဗာန်အကျိုးရလိုသောနိဗ္ဗာန်အကျိုးရောက်လိုသောဘုရားပြည့်စေကအရိယာသခင်
သူတော်စင်တို့ပါရမီဖြည့်စဉ်အပိတ္တိယသိအလောင်းလေဘွားကတောင်းတခဲ့သောပထနာစုနှင့်ရေယောကြီးစွာဘုရားသခင်တော်တို့လည်းယနေ့မှစ၍နိဗ္ဗာန်ရသည်နိဗ္ဗာန်ရောက်သည်ဘဝတိုင်အောင်တောင်းတခဲ့သောပထနာစုတို့နှင့်ဘဝစတိုင်းပြေကြုံဆုံစည်းကောင်းတဲ့ဆက်ဆံ၍နေထိုင်ရပါလို့ဤအရှင်ဘုရားကုသိုလ်ကောင်းလို့ဆုတောင်းတယ်ကြားလားအသေးပါကဆုတောင်းကြတာအခုကတော့ပြည့်ပြည့်စုံစုံနဲ့နေရတယ်ထိုင်ရတယ်ကြားလားဘာစစ်ဘေးမှာရှောင်းစားမလို့ပဲနဲ့ကြားလားအေးချမ်းနေရတာဆုတောင်းရတယ်ဘာလို့လဲနော်ဘာလို့ပဲလို့ရေတော့ဘက်ကလိုချင်တဲ့ဆုကိုတောင်းအဲဆိုဤရောပြူရမြတ်ဘုံညကိုဤရမြတ်ကောင်းမြတ်ဘုံတော်ဥမကာကျူသောယေစုအရှင်ဝေမိတ်ခင်နဲ့ဗလင်တို့အာရညပါစေအမြတ်ဝေမတေနိစ္စဤကာယကိုသောတာပေတကိုသောတာလည်းမလစေယပေဝေငါယေဝိဒစေညာဆရာဓမ္မဘူဝါကသာယမရာဇာဒေဝယခဣန္ဒဘုံမာအာဂတနာအနုမရွယ်အမြတ်ဘုံညာကုသလကိုရကြပါစေအမြတ်ဝေသဗ္ဗေတတံတတဝါဟုနာနာလောကအနန္တတွင်ဝိယစေနံတတဝါတဘုံကိုဝနေဝေယနာတိတိရှိခဏပါညာစွာလုံးစုံဘုံလုံးစေတိတိပြည့်တမြဝိနေယအမြတ်ကုသိုလ်ဝေဝေလို၏သောကုသလဤပုံညာတို့အမြတ်ရကြသည်ဖြစ်စေသောဝတ္တုံတရေအင်းရေပန်တုတိနာဒုလတတေအနုတိစေသောသာဓုဒုကုသိုလ်အာလုံးကြကြသည်များအမြတ်အမြတ်ယူတော်မူကြပါကုန်လောသာဓုသာဓုကုသိုလ်အာလုံးကြကြသည်များအမြတ်အမြတ်ယူတော်မူကြပါကုန်လောသာဓုသာဓုကုသိုလ်အာလုံးကြကြသည်များအမြတ်ယူတော်မူကြပါကုန်လောသာဓုသာဓုသာဓုဒါလည်းဒီမှာအကြောင်းပြီးမှာဒီမှာအကြောင်းပြီးမှာတော့အကြောင်းပြီးတော့ဆရာမအားလုံးကြိုက်တော့တာရဏယောရှိနေဒီရောက်စားနဲ့အောက်ပြန်တယ် ဘုံပြင်းနေ အကြောင်းဆုံး မြတ်ဘုရားတာရဏရှရဆွေလလာကျိုးစားရခန္ဒီပါရ
ကျောင်းပြီးကျောင်းပြီးတော့ဆရာကောင်းလည်းအပ်ပြီပါအဲအပ်ပြီပါဆိုင်လုပ်ပြီနော်လုပ်ပြီလားဆိုင်လို့တော့ပါ တ
လိုက်ပုံကကြည်ရသူပီတိဝေစာကုသိုလ်တွေကထူလိုက်တာယတနာရှိရာယတနာတွေစုသလိုပါပေးလို့လည်းမကုန်လူလိုမခံတော့ပါမြမအလူစိတ်တရားထပ်တန်ပေကန်တဲ့အလူကျင်းနှရှင်ပြောဝမ်းပန်းတတာဤချမ်းကအလူတကာအလူမမျက်နာစက်တရေဖြာဖြာမင်္ဂလာရှိလိုက်ပုံကကြည်ရသူပီတိဝေစာကုသိုလ်တွေကထူလိုက်တာယတနာရှိရာယတနာတွေစုသလိုပါပေးလို့လည်းမကုန်လူလိုမခံတော့ပါမနေ့ကလည်းလူဒီနေ့မှလည်းလူနောက်နေ့တွေလည်းလူမနေ့ကလည်းလူဒီနေ့မှလည်းလူနောက်နေ့တွေလည်းလူအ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 လူမြတ်တဲ့လူကြီးလူအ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 လူမြတ်တဲ့လူကြီးလူနိဗ္ဗာန်ယေစုမမဲ့လူစိတ်တရားဖြူလို့ပေးကံလူနိဗ္ဗာန်ယေစုမမဲ့လူစိတ်တရားဖြူလို့ပေးကံလူကုသိုလ်ရစာပွားများတဲ့လူချမ်းသာသည်ထက်ချမ်းသာမကုန်နိုင်လူသူလဲလူကိုလဲလူစုပေါင်းလူစိတ်ထားတတော်မုံမြတ်ပါတဲ့အလူမြမအလူစိတ်တရားထပ်တန်ပေကန်တဲ့အလူကျင်းနှရှင်ပြောဝမ်းပန်းတတာဤချမ်းကအလူတကာအလူမမျက်နာစက်တရေဖြာဖြာမင်္ဂလာရှိလိုက်ပုံကကြည်ရသူပီတိဝေစာကုသိုလ်တွေကထူလိုက်တာယတနာရှိရာယတနာတွေစုသလိုပါပေးလို့လည်းမကုန်လူလိုမခံတော့ပါမနေ့ကလည်းလူဒီနေ့မှလည်းလူနောက်နေ့တွေလည်းလူမနေ့ကလည်းလူဒီနေ့မှလည်းလူနောက်နေ့တွေလည်းလူလူအလူအလူအလူမြတ်တဲ့လူကြီးလူအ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 လူမြတ်တဲ့လူကြီးလူနိဗ္ဗာန်ယေစုမမဲ့လူစိတ်တရားဖြူလို့ပေးကံလူနိဗ္ဗာန်ယေစုမမဲ့လူစိတ်တရားဖြူလို့ပေးကံလူကုသိုလ်ရစာပွားများတဲ့အလူချမ်းသာသည်ထက်ချမ်းသာမကုန်နိုင်အလူသူလဲလူကိုလဲလူစုပေါင်းအလူစိတ်ထားတတော်မုံမြတ်ပါတဲ့အလူစိတ်ထားတတော်မုံမြတ်ပါတဲ့အလူ